sen lai ba ne kong ma li kong ma lu kong li a yan chi da ti le ma la kong ma li nya pa ti shang ga mi mi le pe yao twa la le le chino ye kong ma li tu ga ta kha li do mye na ma shang ga pi le chino ma pa le nya ni ti le ya kong ma li ma lai ma bu ni ko nya ko yu la ba tu ko be na ma mye na ma shi ni si chin ma le yu lo khu so a ma ne kin yao ma ni pi ba de tu ma chai ba bu so de a ya ri be yu lo chai de kong ne pyatana ta khe la kong li ye kong ma lu chu lo ga ro no eငါဆုံးမဆူနဲ့ဆောင်းအီလိုရီဒါမျိုးကိုပဲစောင်းနေလားဒါဆိုလဲငေါ့လေလာဆုံးမဆူနဲ့မင်းရောနေမှာမလို့ထင်ပါတယ်ငေါ့မှာတော့လာမှုပြို့တယ်ပေါင်းမမဲ့ပြောပြီးတော့နောက်ဆုံးနေ့မညာကြတဲ့ငေါ့လို့အချင်းနေမျိုးနဲ့ဘဝမျိုးကိုလည်းမလို့ချင်မှနောက်တက်ဒါမျိုးကိုလည်းတစ်ခါလေးမှလာမှုခိုးတယ်မင်းတို့မျိုးကဆောင်းငက်လေးတွေလိုပဲဘာမှတော့မသိပါဘူးချင်းချင်းမှငါတို့ပေါင်းဖက်တွင်းနေဖို့လည်းအခုတော့တစားစီတာတွေလည်းတောင်းပြက်လေးတွေလိုပဲကောင်းကွက်လေးတွေကိုပဲကြည်ပေးတက်တက်ကောင်းမှလေးချောင်းခုတော့မောင်းမြည်ရည်လေးတွေပို့ဝဲအေးYeah, the real people they talk heavy. When you see my anything and nothing is scary. I know when you got a scary time, it made me prove that every time I love you more I'm staring at. ပြန်ထွက်ချင်းဒီရဲ့လီချောင်းပင်အရင်လိုမန်နေတူဟုတ်ပင်တို့လမ်းပေးတူရိုချင်းလို့ပါကောင်းမလေးမပြန်ခင်စကားဝဲနဲ့မှမန်နေတူလို့ထင်ရင်လို့တိပါရဲ့တတ်တတ်နှခမ်းလေးကိုဆူချင်းလို့ဆိုတော့ဘယ်ရမလဲကောင်းလေးကသူ့မျိုးထီအောင်လိုက်ချော့ပေးတာပေါ့အနမ်းလေးကိုယူချင်းလို့တဲ့နိုင်ရှာတာရထားရစီပြီးတော့မိုးညင်းလောက်ထိပဲစိတ်တည်ဆိုပြီးမြအိပ်ပျော်သွားတာဟိုပင်တီရမနဲ့မိုးလင်းလောက်ထိပဲဒီတစ်ခေါက်ပြန်လဲပကံရင်သွားမယ်ဆိုတဲ့ message အဟောင်းနဲ့ခုတီချက်လက်သေးမယ်မပြတ်ပြစ်ခဲ့တဲ့တန်ရအဟောင်းနဲ့ကောင်းလေးနဲ့နည်းလောက်ကြတော့ခီးတခုထွက်ဖြစ်ခဲ့တယ်အဲ့ဒီတောင်ပေါ်အိမ်လေးမှာပဲတိမ်တီရောက်လာတော့ကောင်းမလေးတော့အိမ်နေမှာပဲလို့စိတ်တည်ထင်လာမနဲ့ရှိပေါ်မှာအယုတ်တည်ရင်းနဲ့အရေးတည်ထင်လာတယ်တောင်ပေါ်ကအိမ်လေးသားမြင်ကောင်းမလေးတော့တိတ်နေချင်းမှာပဲကောင်းလေးကတော့အိမ်မက်တင်နဲ့အသားကြလေမနိုးတော့အိတ်ချင်းနဲ့ပဲအိတ်နေချင်းလာတယ်